ကိုဗစ်ကာလအတွင်းမှာလက်ကျင်မှုသိမ်းမရှိခဲ့ပေမဲ့လက်ဝတ်ကြိုးပိုင်းတွေကိုအကောင်းဆုံးပုံစံနဲ့ပြန်လည်ရောက်ရှိလာခဲ့တဲ့ထွန်းထွန်းမင်းကတော့လက်ကြီးရိုးရလက်ဝတ်မြန်မာပြည်ရဲ့အလတန်းချန်ပီယံဒစ်ကိုဘယ်ချိန်ထိုးရထိုးရကြောက်ရွံ့နေမှာမဟုတ်ဘူးလို့ဆိုပါတယ်။ကိုဗစ်ကာလမှာကျွန်တော်ဒီပွဲထိုးရတယ်ဆိုလို့ရှိရင်အရင်ကအခက်ခဲဖြစ်တော့ဒီကိုဗစ်ကာလကြတော့ဒီကျွန်တော်တို့ဟိုအဓိကလေ့ကျင့်မှုပြဿနာပေါ့ဒီကျွန်တော်တို့မှဟိုအချိန်မီလေ့ကျင့်ပြင်ဆင်ရေးမရဘူးမရဘူးဆိုတာလည်းဒီကိုဗစ်ကာလကြောင့်ကျွန်တော်တို့ပွဲတွေအားမရှိဘူးဆိုတော့ဟိုလေ့ကျင့်ဖြစ်တာလည်းပါတယ်ပြီးတော့ကျွန်တော်တို့အဲကိုယ့်ရဲ့အဲလောက်တွေလည်းရှိတော့အဲလောက်လို့ဝိုင်းဖို့ရတယ်ဒီလောက်ဝိပေးတဲ့လေ့ကျင့်ဖြစ်တာပေါ့ဒီအခုဒီပွဲကြတော့ကျွန်တော်လည်းအချိန်တိတ်မမီတော့နောက်ပြီးတော့ပွဲလုပ်တဲ့လူကအခက်ခဲကြောင့်ပြင်ဆင်ရေးလည်းတိတ်မရတော့ပွဲလည်းပြန်လာလို့လာတော့ကြာပြီပေါ့ဒီကိုဗစ်ကလာမှသူကလည်းဒီပွဲကိုစီစဉ်သွားလဲဆိုတော့ဟိုနေအဲ့ဒီမှာရုပ်လျက်နဲ့ပွဲကဖြောရတာပေါ့ဒစ်ချင်းမြန်ထိုးတက်ခဲ့တဲ့ပြိုင်ဘက်တွေထဲမှာကဘာအဆင့်ရှိတဲ့ကစားသမားတွေပါဝင်နေပေမဲ့အဲ့ဒီကစားသမားတွေဟာအသက်အရွယ်အရအကြပိုင်ရောက်မှဒစ်ကပြန်လဲချင်းပြန်ထိုးရတာမို့ပြန်ဘက်ကောင်းမဖြစ်နိုင်ဘူးလို့လဲထွန်းထွန်းမင်းကပြောပါတယ်သူကဟိုနေမှာအသက်ပိုင်ကလည်းသူငယ်တာပေါ့ငိုငယ်ပြီးတော့အခုသူကလည်းပြန်မဲဆိုကျွန်တော်လည်းနော်တည်ဟိုသူကျွန်တော်တည်ဖြစ်တာတဲ့ကစားသမားတွေကိုသူအနိုင်မထိုးနိုင်ဘူးပေါ့တည်ပဲပေါ့နောက်ပြီးတော့ဆိုင်တဲ့ဆိုရင်နှစ်ချိန်တည်းလားသူကပြန်ထိုးရတာပေါ့ဒီနောက်ဆုံးတစ်ချိန်ဆိုဆိုင်တဲ့အသက်လည်းအများကြီးပြီးပေါ့အဲ့ဒီတော့ဟိုခါလေးကြလို့ရှိရင်လို့ရှိရင်တော့တည်မားတွေကြောင့်ကြာတော့ဟိုဆိုဆိုင်တဲ့ဝါစင်တန်ကဟိုထထမင်းကိုနိုင်ဘူးလားလို့သူကတင်းနေရရေးကြတော့ဒါပေမဲ့ထထမင်းကသူ့ကိုနိုင်လာဆိုတော့ဘယ်လိုပဲတည်မားလည်းမရေးဘူးတည်မားလည်းဟိုနေ့ကလည်းမီဒီယာကဟိုကြောင့်ကြာတော့ပေါ့အော်ဆိုင်တဲ့ဝါရှင်တန်လို့အရှင်းဆုံးရှိတဲ့ကစားသမားမျိုးဆိုတော့အဲတချို့ကစားသမားတွေကြတော့ဟုတ်တယ်အရှင်းဆုံးရှိတဲ့အချိန်တုန်းကဘယ်ကစားသမားဖြစ်ဘယ်လောက်ကြာဖြစ်သူအသက်ရွယ်ပိုင်းဆိုတာရှိလာတော့အခုအသက်ရွယ်ကြာလာတဲ့အချိန်နဲ့လူငယ်နဲ့လူကြီးကတော့ကွာလာအဲ့ဒီတော့ဟိုကျွန်တော်ရှိမှဟုတ်တယ်ဒေကကျွန်တော်ရှိမှပြိုင်မဲ့ကောင်းလေးကိုအလဲထုတ်ပြခဲ့လို့ရှိရင်ကျွန်တော်ကဘယ်လိုဖြစ်ကျွန်တော်လက်ခံပြလို့ရတော့မြမလက်ဝဲကိုနိုင်ငံတကာတို့ပြန့်ပွားအောင်လှုပ်ဆောင်နေတဲ့ဒေရဲ့လှုပ်ဆောင်ချက်တွေကိုဒေသာဂုံယုံမိပေမဲ့နိုင်ငံတကာပြိုင်ပွဲကောင်းနေတယ်မထိုးဘူးပဲကိုကိုကိုမြမလက်ဝဲဘရင်မလို့တင်စားနေတဲ့ဒစ်ကိုလက်ခံနိုင်စရာအကြောင်းမရှိဘူးလို့ထွန်းထွန်းမင်းကပြောပါတယ်သူအကျဉ်းချင်းအနိုင်ရချီထားခဲ့တယ်လို့ထိုင်းနေမြကြီးကစားသမားတွေကတရားလောက်ကိုအနိုင်ရအောင်ထိုးတက်ထားနိုင်ရင်တော့အတိုင်းအတာတစ်ခုတွေလက်ခံပေးလို့ရတယ်လို့ထွန်းထွန်းမင်းကမရှိတင်ခဲ့ဆိုပြန်ပါတယ်သူကမြန်မာနိုင်ငံမှာကျွန်တော်သူအနိုင်ရဆိုလို့ကိုပြေးရအောင်ရှိပြီးတော့နိုင်ငံတကာမှာသူထိုးခဲ့တဲ့ပြိုင်ပွဲတွေရောကျွန်တော်အခုလက်ရှိမှာသူထိုးခဲ့တဲ့ပြိုင်ပွဲတွေကျွန်တော်ကြောက်စရာပြိုင်ပွဲတရားမှမရှိဘူးပေါ့။ဟုတ်တယ်သူထိုးခဲ့တဲ့ပြိုင်ပွဲတွေကကျွန်တော်မလိုင်လောက်တဲ့ပြိုင်ပွဲတွေဆိုရင်တော့ကျွန်တော်သူ့ကိုလေးစားတင်းတော့တင်းတာပေါ့။ရင်အားဆိုကျွန်တော်တို့ကပြိုင်မှတ်ကောင်းလို့ဆိုရင်ပါဝေးလို့ခုနလို့ဆိုတာတော့ဗျာဝိုင်ကန်လို့ပြောရမှာ။အခုချိန်မှာသူနဲ့ကြာတော့အတည့်ရဟာတဲ့ချိန်မှာကျွန်တော်ရင်ကထိုးခဲ့တဲ့ကစားသမားတွေလည်းသူထိုးခြင်းမှာလည်းထိုးလို့ရတော့ပေါ့။ဒါပေမဲ့အခုလက်ရှိမှာတော့ဟိုလက်ရှိမှာတော့ထိုင်းမှာအခုလက်ရှိကျွန်တော်တို့နဲ့စာရွှေတို့ပေါ့နဲ့ထိုးဘူးတော့စာရွှေတို့စုဆောင်ခေါ်လို့ဆိုတာရှိတယ်။ဒါပေမဲ့သူတို့နဲ့ထိုးလို့ဟုတ်တယ်သူတို့ကသူတို့လိုပြိုင်ဘက်ကောင်တော့တရားအနိုင်ရတယ်ဆိုရင်ကျွန်တော်ကဘယ်လိုဖြစ်ကျွန်တော်လက်ခံပြလို့ရတော့ဘာလို့ဆိုတော့ဟိုထိုင်းရပြိုင်ဘက်တွေတော့မှဟိုသူကအနိုင်လဲထူပြခဲ့တယ်ကျွန်တော်တို့ကလည်းပြိုင်ဘက်တွေမှဟိုအတန်းဆိုလို့ရှိရင်စားရုံတော့မကောင်းဘူးဒါပေမဲ့ကျွန်တော်ရဲ့ဂျပန်ရဲ့ကျွန်တော်သွားတဲ့နီးစနစ်နဲ့ကျွန်တော်တွေ့ရတဲ့အတွေ့အကြုံမှာကြတော့ကျွန်တော်ကအဲ့ဒီပွဲမှာတိတ်ကျွန်တော်ထင်ချင်တော့မလုပ်ပြနိုင်ဘူးမလုပ်ပြနိုင်ဘူးဆိုတော့ကျွန်တော်ဒီကိုသွားဂျပန်ကိုသွားတဲ့အတွက်ရာဒီဝထုရဲ့အစားတော့ရပေါ့ကျွန်တော်ဆိုရင်၄ရက်၅ရက်လောက်ထမင်းကိုလုံးဝအိုးကောင်းမှမစားဘူးအဲ့ဒီမှာသွားတော့အနည်းဆုံး၄ရက်လောက်ရှိတယ်အဲ့တော့သူ့ရဲ့အစားအစာနဲ့ကျွန်တော်အစားအစာမတည်မတည်တော့ကျွန်တော်၃ရက်နောက်ပိုင်းမှာကျွန်တော်ဒိတ်ကစားလို့မနိုင်တော့ဟိုတက်လို့ပိုင်းကြားဆိုတော့သူ့ရဲ့အင်အားကြောက်ဒါပေမဲ့ကျွန်တော်နောက်ပိုင်းဆိုငါကြီးမှတော့အတန်းတော့နိုင်ရတော့အဲ့ဒီလိုအတန်းကိုကျွန်တော်လွယ်လွယ်ကူနဲ့နိုင်ရတဲ့ကစားတော့မဟုတ်ဘူးသူခက်ခက်ခဲတည်ရထိုးလိုက်ရတာအဲ့ဒီတော့ကျွန်တော်သူ့နဲ့ကျွန်တော်ပြန်ထိုးဖို့တော့ကျွန်တော်ဘယ်တော့မှကျွန်တော်ကြောင်းရွံ့နေမှာလည်းမဟုတ်ဘူးရွေးရလက်ဝဲစားသမားတွေရဲ့ဂုံကိုဆက်ကျင်နေတဲ့ထွန်းထွန်းမင်းကမြမပြည်လွတ်တန်းချန်ပီယံဘွဲ့ကိုပြန်လဲရယူဖို့နဲ့ဒက်နဲ့သူကြမှာနောက်ဆုံးအဖြေမပေါ်ခဲ့တာကိုပြက်ပြက်သားသားအဖြေထွက်ပေါ်တဲ့အထိထိုးကျင်တယ်လို့ဆိုပြန်ပါတယ်။ဒါကြောင့်လဲဒီဇင်ဘာလ6ရက်ကတရရလာထွက်ပေါ်ထားတဲ့ရာမန်ကိုနောက်တစ်ကြိမ်ပြန်ထိုးဖို့တဲ့ဒက်နဲ့ပဲရှင်ပြိုင်ထိုးတက်ရှင်နေတယ်လို့ဆိုပါတယ်။ဒါမှမဟုတ်ဘယ်ပဲဖြစ်ကျွန်တော်ကဟိုဘရုဝင်နေတာပေါ့ကျွန်တော်ကပြောလို့ရဒီဟာကကျွန်တော်ဆန်တာအော်တူကျွန်တော်တနေ့တနေ့ပြန်ထိုးမယ်ပြန်ထိုးပြီးတော့ကျွန်တော်မြမလက်ဝဲတော်ကမှကျွန်တော်ဟိုပြောနေကြတာပေါ့ဒီမှာကျွန်တော်ရာမန်ကိုပြန်အနိုင်ထိုးမယ်အစားလေ့ကျင့်မယ်အစားကျွန်တော်စိတ်မှာတော့ကျွန်တော်ဒေးဟုတ်ပဲအနိုင်ထိုးပြီးတော့ကျွန်တော်လေ့ကျင့်လိုက်တော့ပေါ့ဆိုတော့ရာမန်ကကျွန်တော်ဟိုနိုင်ငံသားဒါကျွန်တော်ညီလို့လည်းဟုတ်တယ်က
ကျွန်တော်အနေနဲ့ဒါပေမဲ့ကျွန်တော်တို့စင်ပေါ်မှာပြန်ရမယ်ဆိုတာပြိတ္တကိုကျွန်တော်မစော်ပါဘူးကျွန်တော်လုပ်ပြနိုင်တယ်လို့ကျွန်တော်လုပ်ပြခဲ့တယ်ဒါပေမဲ့ဟိုပွဲရလဲအခုကိုပြက်ကလာကြောက်ပွဲဝေးတဲ့ဆိုတော့ကျွန်တော်ထင်တယ်လို့တော့မလုပ်ပြခဲ့နိုင်ဘူးဒါပေမဲ့ကျွန်တော်ပြိုင်ပွဲတိုင်းတခြားလုံးကကျွန်တော်လိမ်ပွဲဆိုတာမရှိဘူးအပြင်မှာတကယ်ချင်းပင်းပင်းခံခံလာမယ်စင်ပေါ်မှာအဲ့လိုညှခြင်းပြီးတော့ကျွန်တော်တို့ငယ်လေးတည်းပြိတ္တကကျွန်တော်တို့ထင်ယူတာကျွန်တော်ပြိတ္တဘာမှမစော်ပါဘူးပေါ့အဲ့ဒီတော့ကျွန်တော်ရာမန်ဟိုဒီခါရာမန်ကိုကျွန်တော်အနိုင်ထိုးပြီးကြိုးစားမယ်အစားကျွန်တော်ဒေးကိုအနိုင်ထိုးဖို့ကျွန်တော်ပူကြိုးစားလိုက်ပါဆိုတော့သူတို့ထိုးလို့ရှိလို့ရှိရင်ဥမာကျွန်တော်တအားဖြစ်ဟိုကျွန်တော်လူနိုင်ငံမှာမပြည့်ပြည့်တဲ့ဒီပြဿနာတခုပြီးသွားမှာနောက်တစ်ခုရှိတာကကျွန်တော်တို့မြန်မာနိုင်ငံမှာမြန်မာလက်ဝိတ်ကတော့လူအနိုင်လို့မရဘူးဆိုတာကကဘာတိပါဘောဒီဆိုဒေးဆိုရင်ကနာမည်များရအောင်ရအောင်ဆိုသူတွေမှာတော့ဥအများဖြစ်ကျွန်တော်တို့မြန်မာပြည်သက်လည်းရှိလို့နိုင်ငံညာပြည်သက်လည်းအများရှိမှာဆိုတော့သူလူလူအနိုင်ထိုးလိုက်လို့ရှိရင်အော်မြန်မာတွေကဒီလောက်တော့ကောင်းတော့ဘလားဒီလောက်စိတ်လည်းခိုင်မြဲတယ်ဘလားဘလို့ဖြစ်တာကအဲ့လေပြတော့ဒါမှမဟုတ်နိုင်အောင်ထိုးမဲ့လေးချင်းမဲ့ဆိုကျွန်တော်ဒေးကိုနိုင်အောင်ထိုးဖို့လေးချင်းမပူတော့အားလဲလက်ဝင်မှာပြီးကျပြီးလက်ချိတက်ကြတာမို့ဒုဒံရရချိခဲ့ပြီးတခါချုံနိုင်ခဲ့တာကိုတစ်သလုံးချုံပိနေမယ်ဆိုတဲ့အစွဲကိုထွန်းထွန်းမင်းကလက်မခံခဲ့ပါဘူးဒါအပြင်ဒုဒံရကိုငဲ့နေရတဲ့ကြားကဒစ်နဲ့ပရမကျင်ပြန်လဲထိုးတက်ပွဲမှာတရေရက်လက်ထိုးသွားနိုင်ခဲ့တယ်လို့အခုရာမန်နဲ့ပွဲမှာခြေကံချက်တွေကိုကောင်းစွာကန်နိုင်တဲ့အထိဒုဒံရကတက်တာနေတာကြောင့်ဒေးကိုအကောင်းဆုံးချင်ပြိုင်ထိုးတက်နိုင်မယ်လို့ထွန်းထွန်းမင်းကပြောပါတယ်။ဒုဒံရကဟိုဒီပြီးရတဲ့ရာမန်ပွဲမှာဆိုလို့ရှိရင်ပြည်သက်တွေလည်းတွေ့မှာပေါ့။ကျွန်တော်အရင်တော့ကျွန်တော်မကန်နိုင်ဘူးဒါပေမဲ့ကျွန်တော်အောက်တော့ခရရာရီအပေါ်ခရရာရီပြည်သက်တွေအများကြီးတွေ့အောင်ပေါ့။အဲ့ဒီတော့ကျွန်တော်လည်းအားရတယ်။ဒီနောက်လာမယ့်ပွဲတွေမှာကျွန်တော်ဒုဒံရအရင်ကျွန်တော်ကစားတဲ့ပုံစံတိုင်းပြန်ကစားလို့မရရင်တော့နှီးပါတော့ကစားလို့ရနိုင်ပြီဆိုတော့ပြည်သက်တွေကတော့တိပီးချင်းဒါမှဒီအခုမပြီးပြည့်နေတာကသူနဲ့ကျွန်တော်နဲ့ထိုးပဲပေါ့ကျွန်တော်လူလဲဆိုလို့ရှိရင်ဟိုတော့နှစ်ချိန်ဦးသုံးချိန်ရှိပါတယ်ပေါ့သုံးချိန်မှာသူတစ်ချိန်နိုင်မျိုးကျွန်တော်နှစ်ချိန်တည်ကြတာတော့တည်ကြတာတော့ဦးကျွန်တော်တို့ပွဲရလဲဟိုမပြီးပြည့်နေတော့နေတခုဖြစ်နေတာပြီးရင်အင်တာဗျူးလိုက်ရလာမေးတယ်ဆိုတော့အဲ့ဒီပွဲကိုကျွန်တော်တို့မြန်မာပြည်သားတယောက်အနေနဲ့ကျွန်တော်ဥမာသူကပဲကျွန်တော်ထိုးနေကျွန်တော်မထိုးဘူးဆိုလို့ရှိရင်ဒါကျွန်တော်ချောက်အကြတော့ဒါမျိုးကျွန်တော်တို့မြန်မာလူမျိုးတွေကကိုဘလောက်ပဲအရက်နဲ့ကောင်းပူဆိုတော့ကျွန်တော်တို့မြန်မာတက်တီပြဖို့တော့ကျွန်တော်တို့တော့အဆင်နဲ့ပဲပေါ့ဒီပွဲမှာသူနဲ့ပြမှာပေါ့ဘယ်သူပဲဖြစ်ပွဲစီစဉ်မှာဆိုရင်ဒီပွဲကဟိုဘလူးစီစဉ်ကျွန်တော်ဒီအဲ့ဒီပွဲကိုထိုးဖို့တော့အဆင်နဲ့ပဲပွဲဘလူးစီစဉ်အလုပ်လောက်